အားလုံးမင်္ဂလာပါကေဝတတိမန်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကဇာဖန်ကေပါကျွန်တော်ဒီဗီဒီယိုမှာတော့ကျွန်တော် YouTube comment တစ်ခုကမန်ဂျူလီကာအကြောင်းပြောပြပါဆိုတော့လာမှတ်ထားတွေ့လို့ကျွန်တော်ဒီဗီဒီယိုကိုလုပ်လိုက်ခြင်းဖြစ်ပါတယ်ဒီဗီဒီယိုထဲမှာတော့ဒီမန်ဂျူလီကာဆိုတဲ့တရေမနဲ့ပတ်သက်ပြီးကျွန်တော်သိတော့ကိုပြောပြတော့ဗီဒီယိုလေးမစခင်မှာတော့ထုံးစံတိုင်းပဲကျွန်တော်ကေဝတတိမန် YouTube channel လေးကို subscribe လုပ်လို့ဆိုရင် subscribe လုပ်ပေးကြပါလက်နောက်တွေပဲခေါင်းလို့လည်းနှိပ်ပေးကြပါပြီးတော့ထုံးစံတိုင်းပဲတင်နေတဲ့ဒီဗီဒီယိုလေးကို YouTube ကြည့်နေသူရှင်တော့ VPN လေးခံပြီးတော့ကြည့်ပေးခြင်းဖြင့်ကူညီပေးကြဖို့လည်းပြောဆိုချင်ပါတယ်စရအောင်ပါမန်ဂျူလီကာဆိုတာကတော့2009ခုနှစ်လောက်တုန်းကထွက်ရှိခဲ့တဲ့အိန္ဒိယဟော်ရာရုပ်ရှင်ဘူဘူရိုရာလို့ခေါ်တဲ့ရုပ်ရှင်ကားတွေကကကြည်တဲ့တရေမဇက်ကောင်ဖြစ်ပါတယ်။ဒီနေရာမှာတခုကြိုပြောထားချင်တာကဒီမန်ဂျူလီကာဆိုတဲ့တရေမကအပြင်လောကမှာတကယ်မရှိတဲ့တရေမတစ်ကောင်ဖြစ်ပါတယ်။ဘာလို့ဒီလိုမျိုးတိတိကျကျပြောနိုင်လဲဆိုရင်ဒီတရေမနဲ့ပတ်သက်တဲ့ story line ကလုံးဝမရှိလို့ဖြစ်ပါတယ်။ပြောချင်တာကတော့ဒီဘူဘူရိုရာလို့ခေါ်တဲ့ရုပ်ရှင်ထွက်မလာခင်တုန်းကဒီတရေမနဲ့ပတ်သက်တဲ့ data ဆိုင်ရာပုံမြင်ဘာညာဒီလိုမျိုး story line လုံးဝမရှိလို့ဖြစ်ပါတယ်ဒီတရားမှာကဒီရုပ်ရှင်ထွက်လာမှာပဲဒီရုပ်ရှင်မှာပါလာတဲ့ဇက်ကောင်တစ်ခုတတ်ပဲဖြစ်ပါတယ်ဒီရုပ်ရှင်ကအရန်ကိုအောင်မြင်ခဲ့ပြီးတော့2022ခုနှစ်မှာဘူဘူရိုရာ2 2024ခုနှစ်မှာဘူဘူရိုရာ3ဆိုပြီးတော့3ကတိထွက်ရှိခဲ့ပါတယ်မန်ဂျူလီကာနဲ့ပတ်သက်ပြီးဒီရုပ်ရှင်ရဲ့ဇာတ်လမ်းကိုအကြမ်းမြင်ပြောပြမယ်ဆိုရင်အချိန်ကာလအပြင်18ရာစုနှစ်ရဲ့နန်းတော်တစ်ခုမှာဇက်ရင်တည်ထားပါတယ်မန်ဂျူလီကာကဒီနန်းတော်မှာရှိတဲ့တော်ဝင်မိသားစုကိုကပြသုံးတော်ခံရတဲ့ကကြည်တဲ့သူဖြစ်ပါတယ်တနေ့မှာတော့တော်ဝင်မိသားစုရဲ့သားတော်တစ်ပါးဖြစ်တဲ့အိမ်ရှိမင်းသားကဒီကကြည်တဲ့မာလီမန်ဂျူလီကာကိုချစ်ခင်ဆုံးမခဲ့ပါတယ်။ဒါပေမဲ့ကကြည်တဲ့မာလီမန်ဂျူလီကာကတော့ဒီအိမ်ရှိမင်းသားကိုပြန်မကြိုက်ဘဲနဲ့သူ့လိုပဲကကြည်တဲ့တူဖြစ်တဲ့ရှာရှီဒါလို့ခေါ်တဲ့ကောင်လေးနဲ့ချစ်သူဖြစ်နေပါတယ်။ဒါအိမ်ရှိမင်းသားတည်တော်တဲ့ခါမှာတော့ဟိန္ဒူဘာသာဝင်တွေရဲ့ဘာသာရေးပွဲတော်နေ့တစ်နေ့ဖြစ်တဲ့ဒူဂတ်စတမီလို့ခေါ်တဲ့အဲ့ပွဲတော်နေ့ပေါ့နော်။အဲ့ပွဲတော်နေ့ရဲ့ညမှာပဲဒီကကြည်တဲ့မာလီမန်ဂျူလီကာရဲ့ချစ်သူရှာရှီဒါလို့ခေါ်တဲ့ကကြည်တဲ့ကောင်လေးကိုလူများရဲ့ရှိမှာပဲခေါင်းဖြတ်ကွက်မြတ်လိုက်ပါတယ်ဒီကိစ္စကိုမန်ဂျူလီကာသိသွားတဲ့ခါမှာတော့အရန်ကိုသိတိကြိုက်သွားပြီးအရှိမင်းသားကိုလည်းအရန်မုန်းသွားခဲ့ပါတယ်ဒီလိုနဲ့တနေ့မှာတော့မန်ဂျူလီကာကချစ်တဲ့သူကိုဆုံးရှုံးလိုက်ရပြီးမချစ်တဲ့သူနဲ့လည်းအတူပေါင်းသင်းမနေထိုင်ချင်တာကြောင့်ကိုအဆုံးစီရင်သွားခဲ့ပါတယ်သူမတိတ်ဆုံးသွားပြီးတဲ့နောက်မှာတော့ဒီအရှိမင်းသားပေါ်ကိုမုန်းတီးတဲ့စိတ်ကလစားချီလိုတဲ့စိတ်တွေကြောင့်ပဲမကျွတ်လွတ်တဲ့တရားတဲ့စိတ်မကောင်းဆိုးအဖြစ်ကိုရောက်ရှိသွားခဲ့ပါတယ်ဒီလိုနဲ့အဲ့နောက်ပိုင်းမှာတော့ဒီနန်းတော်ထဲမှာကကြည်တဲ့မာလီမန်ဂျူလီကာရဲ့ပုံရိပ်တွေအတန်တွေကိုမကြာခဏမြင်ရကြရပြီးတော့၆လက်မှုတွေစတင်ခဲ့တာဖြစ်ပါတယ်ဒီရုပ်ရှင်ကအိန္ဒိယမှာရန်ကိုအောင်မြင်တဲ့ဟော်ရာရုပ်ရှင်တကားဖြစ်တာကြောင့်ဒီထဲမှာပါဝင်တဲ့မန်ဂျူလီကာလို့ခေါ်တဲ့ကာရက်တာကိုအပြင်မှာတကယ်ရှိသလိုမျိုးလူတွေကပုံဖော်လာကြတာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ခုပြောပေးခဲ့တာကတော့မန်ဂျူလီကာလို့ခေါ်တဲ့အိန္ဒိယကကြည်တဲ့တဲမအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီးပရိသတ်တို့ထင်မြင်ချက်ကိုလည်းအောက်ကကွန်မန့်မှာဝင်ရောက်ရေးသားတော့ရပါတယ်နောက်ထပ်ဗီဒီယိုလုပ်ဆက်ခြင်းအကြောင်းအရာနဲ့သိကြကြောင်းရှိလို့ရှိရင်လည်းအောက်ကကွန်မန့်မှာဝင်ရောက်ရေးသားတော့ရပါတယ်ကျွန်တော်တက်နိုင်တော့ research လုပ်ပြီးတော့ဗီဒီယိုတို့ပြောင်းဖန်တီးပေးတော့မယ်ဗီဒီယိုလေးကိုဆုံးကြည့်ပြီးလို့ကျေးဇူးတင်ပါတယ်like subscribe တွေလည်းနှိပ်မတော့မိပါနဲ့နောက်ဆုံးတော့ကောင်းကြောင်းလေးကြောက်ကြောက်ကောင်းကြောင်းနဲ့အတူပြန်လိုက်ခဲ့ပါအောင်ဘိုင်ဘိုင်